လုံးပဲမင်္ဂလာပါခင်ဗျာ Spring Back Channel ကနေပြန်လည်ကြိုဆိုပါနေခင်ဗျာ။မိတ်ဆွေတို့ကိုဒီနေ့ပြင်ပြချင်တဲ့အကြောင်းအရာကတော့ဒီ Android နဲ့ပတ်သက်တဲ့အသုံးဝင်တဲ့ apps လေးတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်အဲ့ဒီ app လေးတွေအကြောင်းမပြောပြခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးကြပါခင်ဗျာ။ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်စလိုက်ရအောင်ပါ။မိမိတို့ရဲ့ထဲမှာရှိတဲ့ဖုန်းတစ်လုံးဟာဆိုလို့ရှိရင်တော့ဖုန်းတစ်လုံးတင်မကတော့ပါဘူး။ဥပမာပြောရလို့ရှိရင်ဒီငွေကြေးလွှဲပြောင်းရေးကိစ္စတွေဈေးရောင်းဈေးဝယ်ကိစ္စတွေမိမိရဲ့ learning ကိစ္စတွေဆိုလို့ရှိရင်အားလုံးကဒီမိမိဖုန်းနေနဲ့ပဲအသုံးပြုနေရပြီပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြပြပေးချင်တဲ့ app လေးအကြောင်းကတော့ TerraBox ဆိုတဲ့ app လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါ TerraBox ဆိုတဲ့ app လေးအကြောင်းပြောခင်မှာကျွန်တော်တို့ဒီ room အကြောင်းကိုပြပြချင်ပါတယ်ခင်ဗျာ room ဆိုတာကတော့မိမိတို့ဖုန်းမှာရှိတဲ့ဒီ data လေးကို storage လုပ်ထားတဲ့ storage ဆိုတဲ့နေရာလေးပဲဖြစ်ပါတယ်ခင်ဗျာ storage ဆိုတဲ့နေရာလေးတွေကတော့ကျွန်တော်တို့ဖုန်းတစ်လုံးမှာအကန့်အသတ်လေးတွေနဲ့ရရှိပါတယ်ဟုတ်ကဲ့ storage များဆိုလို့ရှိရင်ဈေးတွေကလည်းလိုက်ပြီးတော့များသွားတာကိုတွေ့ရပါမယ်ခင်ဗျာအဲ့ဒါဆိုလို့ရှိရင်မိမိတို့တင်စီချင်တဲ့မိမိတို့ရဲ့ file တွေကိုလိုချင်တဲ့လောက်မတင်စီနိုင်တာတွေကိုတွေ့ရှိရပါတယ်ခင်ဗျာဟုတ်ကဲ့အဲ့မျိုးအခက်အခဲတွေကိုဒီ TerraBox ဆိုတဲ့ apps လေးကတော့ဖြည့်ရှင်းပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နံပါတ်1ကျွန်တော်ပြပြချင်တဲ့အကြောင်းကတော့ TerraBox လေးပါ TerraBox လေးဟာဆိုလို့ရှိရင် storage apps လေးပဲဖြစ်ပါတယ်ခင်ဗျာဆိုတော့ cloudStorage မှာကိုယ့်ရဲ့မိမိဖုန်းထဲမှာရှိတဲ့ဓာတ်ပုံတွေမိမိတငယ်ချင်းတွေနဲ့မိမိရဲ့မိသားစုတွေနဲ့အမတ်တရရိုက်ထားရတဲ့ဒီ moment လေးတွေဟာဒီတန်ဖိုးရှိတဲ့ moment လေးတွေကိုအမြဲတမ်းတင်စီထားပြီးမှပဲဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင် TerraBox လေးကိုဘယ်လိုသုံးပြရမလဲဆိုလို့ရှိရင်တော့ဟုတ်ကဲ့နံပါတ်1ကို Play Store ထဲသွားလိုက်ပါ Play Store ထဲသွားပြီးတော့ TerraBox ဆိုတာလေးကိုရိုက်ထည့်လိုက်ပါခင်ဗျ Terra လို့ရိုက်လိုက်လို့ရှိရင် TerraBox Cloud Storage Space ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုဖွင့်လိုက်ပါခင်ဗျကျွန်တော်ကတော့ install လုပ်ပြီးသားဆိုလို့ရှိရင်တော့ install လုပ်စရာမလိုတော့ပါဘူး open လုပ်လိုက်လို့ရှိရင်တန်းပွင့်သွားပါပြီမိတ်ဆွေကတော့အဲ့ဒါလေးကို install လုပ်လိုက်ပါခင်ဗျဟုတ်ကဲ့ install လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီဟာလေးကိုဘယ်လိုသုံးရအောင်ဆိုလို့ရှိရင်ကျွန်တော်ပြပါမယ်အဲ့ဒါလေးကို open ဖွင့်လိုက်ပါဒီဆိုလို့ရှိရင်တော့ဒီလိုမျိုးပုံစံနဲ့ပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့ကိုယ့်ရဲ့မိမိမှာ Gmail ရှိတဲ့ account နဲ့ဒါကို login ဝင်လိုက်ပါခင်ဗျာကိုယ့်ရဲ့ Gmail နဲ့ကို login ဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီလိုပုံစံလေးပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုပုံစံပေါ်လာပြီဆိုလို့ရှိရင်ဒီပေါ်ကကျွန်တော်တို့ရဲ့ဒီ icon လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီမှာ user name လေးနဲ့ထွက်လာမှာဖြစ်ပါတယ်အဲ user name ရဲ့အောက်နားလေးမှာ 1024 GB ထိတူ lifetime ကို free ပေးထားပါတယ်ဒီ1024 GB ဆိုလို့ရှိရင်ဘာတွေကျွန်တော်တို့ဘယ်လောက်ထိသိမ်းလို့ရအောင်ဆိုလို့ရှိရင်ဥပမာဓာတ်ပုံဆိုလို့ရှိရင်ဓာတ်ပုံသိမ်းမယ်ဆိုလို့ရှိရင်ဓာတ်ပုံပေါင်း2 တန်းကျော်ကျွန်တော်တို့သိမ်းဆည်းထားလို့ရပါတယ်ဟုတ်ကဲ့ HD video သိမ်းဆည်းမယ်ဆိုလို့ရှိရင်တော့ HD video ပေါင်းအချက်300ထိသိမ်းဆည်းလို့ရပါတယ်ဟုတ်ကဲ့အဲ့ဒါမှမဟုတ်ကျွန်တော် documentation တွေကျွန်တော်တို့စာရွက်စာတမ်းတွေသိမ်းဆည်းမယ်ဆိုလို့ရှိရင်တော့6 သိန်းခွဲ file ပေါင်း6 သိန်းခွဲထိဒါသိမ်းဆည်းလို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီ screen အောက်လေးမှာto home ရဲ့ files ရဲ့ album ရဲ့ video ဆိုပြီးတော့လဲ category လေးတွေခွဲခြားထားပေးတာတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော် home ကိုမြင်နေရတဲ့ interface လေးပါ file လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် file လေးကိုတစ်စုတစ်စည်းတည်းစုထားပေးတာလွယ်လွယ်ကူကူသွားလို့ရတာမြင်ရပါမယ်ဟုတ်ကဲ့ album လေးဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လဲalbum လေးတွေကိုလည်းဒီမှာသူတို့ဒီစီနဲ့ခွဲထားပြီးသားလေးကိုမြင်ရပါမယ်ခင်ဗျာဟုတ်ကဲ့ဗီဒီယိုလေးလို့နေလိုက်လို့ရှင်လဲမိမိ upload တင်ထားတဲ့ဗီဒီယိုလေးတွေကိုတစုတစည်းတည်းစူးစီထားပြီးသားမြင်ရပါမယ်ဟုတ်ကဲ့ upload တင်တာကလည်းလွယ်လွယ်လေးဖြစ်ပါတယ်ခင်ဗျာဘယ်လို upload တင်ရလဲဆိုလို့ရှင်တော့ညာဖက်အောက်တောင်လေးမှာ plus ဆိုတဲ့ sign လေးတွေ့ပါမယ်ခင်ဗျာဒီ plus ဆိုတဲ့ sign လေးကိုဖွင့်လိုက်ပါဖွင့်လိုက်ပြီးတော့ဟုတ်ကဲ့အဲ့မှာ upload ဆိုတာလေးကိုရွေးလိုက်ပါခင်ဗျာupload ဆိုတာလေးကိုရွေးလိုက်မယ်ဆိုလို့ရှိရင်အပေါ်မှာ image audio video document dash file ဆိုပြီးတော့
file လေးကို category လေးတွတ်တူခွဲထားပြီးတာရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့က audio လို့နှိပ်လိုက်မယ်ဆိုလို့ရှိရင်အောက်မှာလွယ်လွယ်ကူကူပဲ audio လေးကိုတည်တက်ရွေးပြီးတော့ upload တင်လို့ရပါတယ်ဟုတ်ကဲ့အဲ့ဒါမှမဟုတ် video လို့ကျွန်တော်တို့ကအောက်မှာရွေးလိုက်မယ်ဆိုလို့ရှိရင် video တွေကြီးပဲဒီတဲ့ upload တင်ဖို့ကြာလာမှာဖြစ်ပါတယ်အဲ့ဒါမှမဟုတ်ဘူးကျွန်တော်တို့က audio ရော video ရောမျိုးလုံးရွေးမယ်ပေါ့နော်အပေါ်မှာအဲ့ဒါလေးကိုအမှန်ချလိုက်မယ်ဆိုလို့ရှိရင်အောက်မှာ audio နဲ့ video မျိုးတည်းပဲကြာပေးလာမှာဖြစ်ပါတယ်โอเคအဲ့ဒါကိုဘယ်လို upload တင်ရမလဲဆိုလို့ရှိရင်လိုချင်တဲ့ file press လေး3စက္ကန့်လောက်ဖိထားလိုက်ပါဖိထားလိုက်မယ်ဆိုလို့ရှိရင်ပြီးမှအမှန်ချစ်ကလေးနဲ့ပေါ်လာပါပြီဟုတ်ကဲ့အမှန်ချစ်ကလေးနဲ့ပေါ်လာပါပြီအဲ့ဒါမှကိုရှိသမျှ file နဲ့အကုန်လုံးကိုကျွန်တော်တို့upload တင်ချင်တယ်ပေါ့နော်တခုချင်းစီရွေးမယ်ဆိုလို့ရှိရင်အဲ့လိုမျိုးပဲ3စက္ကန့်လောက် file တွေကိုဖိပြီးတော့ရွေးလို့ရပါတယ်အဲ့ဒါမှမဟုတ်ဘူးကျွန်တော်တို့က file တွေအကုန်လုံးကို select ချက်ချင်တယ်ဆိုလို့ရှိရင်တော့ညာဖက်အပေါ်တောင်းလေးမှာအဆက်30ရှိပါတယ်ခင်ဗျာအဆက်30ကိုနှိပ်ချလိုက်ပါနှိပ်ချလိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာ option လေးက select all ဆိုတဲ့ option လေးပေါ်လာမှာဖြစ်ပါတယ် select all ဆိုတဲ့ option လေးပေါ်လာပြီဆိုလို့ရှိရင်အကုန်လုံး select ဖြစ်သွားပါပြီခင်ဗျာဟုတ်ကဲ့ select ဖြစ်သွားပြီဆိုလို့ရှိရင်ညာဘက်အပေါ်တောင်းမှာပဲဆက်30ရဲ့ပြီးမှ select ဆိုတာလေးနှိပ်လိုက်လို့ရပါပြီအဲ့ဒီ select ဆိုတာလေးနှိပ်လိုက်လို့ရှိရင်သူ့ဘာသက်သူအကုန်လုံး file တွေကို upload တစ်ဖြည်းဖြည်းချင်းစီတင်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကတော့ဒါတွေအကုန်လုံးထည့်ထားပြီးသားဆိုတော့တစ်ခါ upload ထပ်မလုပ်တော့ပါဘူးဟုတ်ကဲ့ဟုတ်ဒါဆိုဒီ apps လေးကိုလွယ်လွယ်ကူကူအသုံးပြုတတ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒုတိယပြပြချင်တဲ့ apps လေးအကြောင်းကတော့ endorse ဆိုတဲ့ apps လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မြင်နေရတယ်ဒီ endorse ဆိုတဲ့ apps လေးပဲဖြစ်ပါတယ်ဒီ endorse ဆိုတဲ့ app လေးကတော့ဒီစာရွက်စာတမ်းတွေနဲ့လုံးရတဲ့လူဒီ PowerPoint Excel တွေသုံး HTML code တွေရေးရတဲ့လူတွေအတွက်ဆိုလို့ရှိရင်တော့အရင်ပဲသုံးဝင်မှာဖြစ်ပါတယ်ဒီ endorse apps လေးကိုတော့ all in one reader apps လို့လည်းခေါ်ထွင်းလို့ရပါတယ်သူဟာ file type တော်တော်များများကိုဖွင့်ပေးလို့ရတယ်ပြီးလို့ရှိရင်သူ့ရဲ့အားသာချက်ကတော့ file တွေအကုန်လုံးကို organize လုပ်ထားပြီးတာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့မိတ်ဆွေတို့ကဒီ endorse app လေးကို install လုပ်မယ်ဆိုလို့ရှိရင်တော့ Play Store ထဲသွားလိုက်ပါခင်ဗျ Play Store ထဲသွားပြီးတော့ NDOCS လို့ရလိုက်လို့ရှိရင်သူ့ရဲ့ဒီ logo ပုံစံလေးနဲ့ပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုရွေးချယ်လိုက်ပါရွေးချယ်ပြီးတော့ကျွန်တော်ကတော့ install လုပ်ပြီးသားဆိုတော့ open ကိုပဲတွားလိုက်ပါမယ်မိတ်ဆွေတို့ install လုပ်လိုက်ပါကြိုက်တဲ့ဟောဟုတ်ကဲ့ဖွင့်လိုက်ပြီဆိုလို့ရှိရင်တော့သူကဒီပုံစံတွေ့ရှိရမှာဖြစ်ပါတယ်Microsoft ထဲမှာရှိတဲ့ PowerPoint Excel ဖွင့်လို့ရတယ်ပြီး PDF file text file RTF file ebook code markup စတဲ့ file တွေကိုအကုန်လုံးဖွင့်လို့ရပါတယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်တို့ Google Drive ပေါ့နော် online storage ပေါ့နော် Google Drive ရဲ့ OneDrive ရဲ့ဒီ box ဆိုတဲ့ဒီ online storage apps လေးတွေရှိပါတယ်ဒီ apps လေးတွေနဲ့လည်းချိတ်ဆက်ပြီးတော့ဒီ file ကိုလမ်းပြီးတော့ဖတ်လို့ရပါတယ်ဟုတ်တကူတကကြီးတွားရှာနေကြမလို့ပါဘူးဒီကနေပဲတခါတည်း access လုပ်ခွင့်ပေးထားပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်သူ word file ပဲ file ရှိတယ်ကျွန်တော်တော့ဒီ file တွေလောလောဆယ်ဘာမှမရှိတော့ဒီမှာအကုန်လုံး0ပြနေပါတယ်ခင်ဗျာနောက် word file excel file powerpoint file စာရေးဖြစ်သူ file အရေးအတွက်တွေပြပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပြီးလို့ရှိရင် word ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ word ထဲရောက်ရှိသွားမှာဖြစ်ပါတယ်ဒီမှာ excel ကိုနှိပ်မယ်ဆိုရင် excel တွေကအကုန်လုံး organize လုပ်ပြီးတာထွက်လာမှာဖြစ်ပါတယ် PowerPoint လိုက်လို့ရှိရင် PowerPoint နဲ့ပတ်သက်တဲ့ file တွေအကုန်လုံးကဒီမှာ organize လုပ်ပြီးတာဒီကျလာမှာဖြစ်ပါတယ်ကိုလိုက်ပြီးတော့ဒီကိုဘယ်နှသိမ်းထားမိတယ်ဘယ်နှရောက်နေတယ်လိုက်ပြီးရှာကြရမလို့ပါဘူးဒီထဲမှာနေလိုက်တာနဲ့ပဲတူအကုန်လုံးစင်တစ်ကျလာမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့နောက်တစ်ခုသူထပ်လုံးလို့ရတာကဒီမှာကျွန်တော်တို့ဒီကနေပဲကျွန်တော်တို့တချို့ coding ရေးတဲ့လူတွေ internet ဒီ HTML နဲ့ HTML လည်းရေးလို့ရပါတယ်ဒီ website တွေရေးတဲ့လူတွေဆိုလို့ရှိရင်လည်းဒီ
app ထဲမှာဝင်ပြီးတော့ coding တွေဘာ creation လုပ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့သူတို့ပြထားတဲ့သူတို့ရဲ့ code တွေရေးထားတဲ့ HTML file ဒါ simple file လေးပဲဖြစ်ပါတယ် HTML simple file လေးတွေလည်းအကုန်လုံးဒီထဲမှာဝင်ရေးလို့လွယ်ကူကူဝင်ရေးလို့ရပါတယ်ဟုတ်ရုံးနဲ့လုပ်တဲ့လူတွေစာရွက်စာတမ်းနဲ့ documentation နဲ့လုပ်တဲ့လူတွေဆိုအတွက်ဆိုလို့ရှိရင်တော့ဒီ apps လေးကအရင်ပဲအတုံးတက်မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်နံပါတ်3အနေနဲ့ပြပြချင်တဲ့ apps လေးကတော့ clip ဆိုတဲ့ apps လေးပဲဖြစ်ပါတယ်ဟုတ်ကဲ့ဒီ clip ဆိုတဲ့ apps လေးကတော့ဒီကသူက file sharing apps ပဲဖြစ်ပါတယ်ကို media platform မဆို Android ပဲဖြစ်ဖြစ်ဖုန်းကနေ desktop ကို sharing လုပ်ချင်တာပဲဖြစ်ဖြစ်အနေပြန်ပြီးတော့ဒီမိမိဖုန်းထဲပဲအနေ desktop ပဲဖြစ်ဖြစ်ဒီ iOS ကိုပဲဖြစ်ဖြစ်အကုန်လုံး platform မရွေးသူက sharing လုပ်လို့ရတဲ့ apps လေးပဲဖြစ်ပါတယ်ဟုတ် platform မရွေးပဲ sharing လုပ်လို့ရတဲ့အတွက်အားသာချက်ကအများကြီးရှိပါတယ်ခင်ဗျသူအသုံးပြုရတာလည်းအရင်လွယ်ကူပါတယ်Google Chrome browser မှာတွားပြီးတော့ plugin လေးကို down ယူလို့ရရှိပါတယ်။ down ပြီးတော့မိမိ file တွေကိုလွယ်လွယ်ကူကူ share လို့ရတယ် message တွေလည်းလွယ်လွယ်ကူကူ share လို့ရပါတယ်။ Okay အဲ့ဒါဆိုလို့ရှိရင်ဒီဒါလေးကို down မယ်ဆိုလို့ရှိရင် Play Store ထဲတွားလိုက်ပါ Play Store ထဲတွားပြီးတော့ CLIPT လို့ရိုက်လိုက်ပါခင်ဗျာ CLIP ဟုတ်ကဲ့ကျွန်တော်ကတော့တောင်းပြီးသားလုံးဖြစ်လို့ဒီမှာအဲ့ဒါလေးကိုသုံးပုံလေးပြပါမယ်ဖွင့်လိုက်ပါဖွင့်လိုက်ပြီဆိုလို့ရှိရင်တော့သူကဒီမှာပြထားတယ် Android ကနေ PC ကနေ Macintosh အကုန်လုံးသူက platform မျိုးလုံးလို့ရပါတယ်သုံးပြရတာလည်းလွယ်ကူပါတယ်ဟုတ် agree လုပ်လိုက်မယ်ဆိုလို့ရှိရင်ဟုတ်ကဲ့တော့ Google account နဲ့ sign in ဝင်ဖို့တောင်းပါမယ်မိမိ Google account လေးကိုဖွင့်ပေးလိုက်ပါဟုတ်ကဲ့တခုရေးပေးလိုက်ပြီဆိုလို့ရှိရင်တော့ဒါလေးတွေကို sign in မိမိ Google နဲ့ sign in ဝင်ပြီးတော့ agreement လေးကို tick လုပ်လိုက်မယ်ဆိုလို့ရှိရင်စပြီးတော့ access လုပ်လို့ရဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင် clip ဆိုတဲ့ apps လေးကိုအသုံးပြုတယ်မယ်လို့ထင်ပါတယ်ခင်ဗျာ apps တစ်ခုအနေနဲ့ကျွန်တော်ပြပြချင်တာရှိပါတယ်ဟုတ်ကဲ့ bonus apps အနေနဲ့ကျွန်တော်ပြပြချင်တဲ့ app လေးအကြောင်းအရာကတော့ဒီ Opera GX ဆိုတဲ့ apps လေးပဲဖြစ်ပါတယ်ခင်ဗျ Opera GX ဆိုတဲ့ apps လေးကတော့ browser လေးပဲဖြစ်ပါတယ်ဒီ IE တို့ Mozilla တို့လို browser ပဲဖြစ်ပါတယ်ဒါပေမဲ့ဒီ browser ကျတော့ game သမားတွေအတွက်တည်တံ့ထားပြီးတဲ့ browser ပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီ browser ထဲမှာဖွင့်လိုက်ပြီဆိုလို့ရှိရင် Opera GX ကိုဖွင့်လိုက်ပြီဆိုလို့ရှိရင်အခုလိုတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့သူက release calendar ပေါ့နော်ပထမဆုံးကွက်မှာ release calendar ဆိုပြီးရှိပါတယ်ဒီ release calendar ကကြတော့ဘယ်နေ့ဘယ်ချိန်မှာဘယ် game တွေအသစ်ထွက်မယ်ဆိုတဲ့ဟာလေးတွေကိုဒီမှာကြေညာထားတာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုက free game ပါခင်ဗျာ free game ဆိုတာလည်း platform တွေအကုန်လုံးရဲ့ game တွေပါပါတယ် Android iOS Mac Linux Win VR PS Xbox Switch လိုမျိုး game တွေအကုန်လုံးကိုဒီထဲမှာကြည့်လို့ရပါတယ်ခင်ဗျကိုမိမိကြိုက်နေတဲ့ဟာကိုရွေးပြီးတော့ရှာလို့ရပါတယ် all ဆိုလို့ရှိရင်တော့အကုန်လုံးပြပြီးမှဖြစ်ပါတယ် Android ဆိုလို့ရှိရင်တော့ Android နဲ့ပတ်သက်တဲ့ဟာပဲပြပြီးမှဖြစ်ပါတယ်ဒီမှာ iOS ဆိုလို့ရှိရင်တော့ iOS နဲ့ပတ်သက်တဲ့ game လေးတွေကိုသူပြပြီးမှဖြစ်ပါတယ်ဆိုလို့ရှိရင်တော့ရှိတဲ့ဒီ platform အကုန်လုံးမှာရှိတဲ့ game တွေအကုန်လုံးသူပြပြီးမှဖြစ်ပါတယ်။ Okay ဒီကနေစုစည်းလောက်ထားပြီးတဲ့ game တွေကိုလွယ်လွယ်ကူကူထောင်းပြီးတော့ဆော့လို့ရပါတယ်ခင်ဗျာဟုတ်ကဲ့အောက်မှာဒီပေါ်တနဲ့ဝင်ပြီးတော့ဆော့လို့ရမယ့် game လေးတွေပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ game တွေအစုံဒီထဲမှာတခါတစုတစည်းထဲရှိပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ပြချင်တာကတော့ဒီလောက်ပါပဲဒါဆိုလို့ရှိရင်မိတ်ဆွေတို့ဒါလေးတွေကို down ကြည့်ပါခင်ဗျာခုကျွန်တော်ပြခဲ့တဲ့ apps လေးတွေဟာမိတ်ဆွေတို့အတွက်အသုံးတည့်မယ်လို့ယုံကြည်ပါတယ်ခင်ဗျာသူတို့အနေနဲ့မေးစရာတွေတခုရှိလို့ရှိရင်လည်းကျွန်တော်ရဲ့ comment box လေးမှာဝင်ပြီးတော့မေးမြန်းလို့ရပါတယ်ဟု
ဟုတ်ကဲ့ပါကျွန်တော် channel ကိုကြိုက်တယ်ဆိုလို့ရှိရင်လည်း like and subscribe လေးလုပ်ထားပေးပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ